ကြပြဆိုတာကိုကြီးကိုယ်တာတွေမိကောင်ပေါက်ခြင်းတစ်မျိုးပါပဲအရေးကြီးတီထွင်လိုက်မိတယ်ဟောဒီຫນွေဦးချန်တဲ့တကူလုံးကျွန်တော်ခင်ဖုံးတက်ဝေးပြောပါစီကွယ်မနေ့ကရောမနေ့ပြန်ရော February တလလုံးရောအချင်းနဲ့စစ်ပြေလူတွေဘာလုပ်နေကြပါသလဲBrandy လိုတက်တန်းရှည်တိုင်းလွမ်းစရာတွေဟာလွမ်းစရာကောင်းနေပြန်ပါတယ်။ခုံယူခြင်းစရာပါခင်ဖုံးတက်ဝေးနေအောင်စလုံးရေးဖို့ပန်းတွေဘယ်ဟာဒီမှမပွင့်ခဲ့တာခင်ဖုံးတက်ဝေးတက်ပြီးကျွန်တော်အခါခါတီးခဲ့ရတဲ့အစိပ်ပြာတစ်ခွက်မှာဆက်သွားဖူးတွေပကြအက်ခဲ့ရဘူးလားပြီးတော့ကျွန်တော်ကစိတ်ကြီးဒေါသကြီးပြောရင်ပြောတဲ့အတိုင်းမိကိုမစုံမိုးမစုံလွမ်းနေတတာဂုံယူပါရဲ့ခင်ဖုံးတက်ဝေးမာယာလူမျိုးတွေရဲ့ပြက်ကလေးမှာချစ်သူများနေကိုဖော်ပြဖို့ရှုပ်ထွေးလွန်လာတယ်ကျွန်တော်ပင်လယ်မှာဖြင့်တိတ်ကိုယူရှင်းပါရဲ့လိုင်းကြားလေကြားကြောက်ဆောင်ပေါ်မှာအတောင်ညောင်းလာတဲ့အမီးနှခွစင်ရော်လေးတကောင်စားနှကောင်စားလာနာနေမယ်လေတွေကရွက်ဖြူဖြူတွေကိုဖောင်းကားနေအောင်တိုက်လို့ဥတော်ဖြတ်သွားဖြတ်လာအဲ့ဒီလေလေးတွေစီဟေးဟေးလို့အော်တန်ခေါ်တန်ပြူကြမယ်နေနဲ့ညောင်နှလုံးသားနဲ့ဖက်ကြရွတ်ကြပြည့်ပြည့်စုံစုံကိုပွဲလို့ရိုက်သွားတော့တာပဲမုံတိုင်းနေကိုရုပ်ကာရနဲ့နန်းဆန်မနေဘူးလားကွယ်တောင်တခန်းကျွန်းတရံလွမ်းငွေတက်ရင်သူ့မျက်ရည်ကိုမျက်ရည်ခွဲခြားလို့တော့မရနိုင်ပါဘူးအကောင်ဘက်ကလက်တွေ့ကြည့်စမ်းပါခင်ဖုံးတက်ဝေးလေးပြတကောင်ရဲ့ငယ်နမဲမှာတော့မတင်ကားစရာတွေပါနေတော့မို့လွမ်းလောက်လို့သာလွမ်းပါတယ်ဘယ်လိုစုကိုတောင်းတောင်းထိုက်တန်သမျှသာစူတောင်းပြေတာကြားဖို့မှာပါကြာညိုຫນွေရိုးတွေပစုံမူးပြေတွေတိမ်တွေရဲ့အညိုအတိုင်းခိုင်ပါသေးအောင်တက်တန်တဝက်တစ်ပြက်တွေကျွန်တော်ရထိုက်တာထက်ကိုပြေဆုံးခဲ့ဘူးပါရဲ့မီလီယံကြားကရဲရင်မှုအတွက်တော့ကျွန်တော်ဒီတိုင်းလေးပဲထားခဲ့လိုက်ပါခင်ဖုံးတက်ဝေးရဲ့ဘယ်လိုချက်ရမလဲဆိုတာသိတဲ့နောက်သူကန်ကောင်းတော့မှာပါ